ဒီမှာမစတာဘေးဆိုတာကျွန်တော်ဒီဆာမျက်နှာလေးရဲ့ရှေ့မှာရှိတဲ့ဒီအပုံစံလေးပေါ့နော်ဒီအားလေးကမစတာဘေးပဲဖြစ်ပါတယ်ကျွန်တော်ဒီမှာမစတာဘေးတွေဝင်လိုက်ပါတယ်တစ်ချက်နေပြီးတော့ဒါဆိုရင်မစတာဘေးတွေရောက်သွားပါတယ်အဲ့တော့ကျွန်တော်မိုက်ခရိုဆော့မှာဆိုလို့ရှိရင်တော့ RAM ဖူတာတက်တယ်လို့ပဲဖြစ်ပါတယ်သူကနောက်ဆာမျက်နှာတွေမှာ